အရာအလုံးကိုကျွန်တော်ကိုပြပါ Show me everything. အရာအလုံးကိုကျွန်တော်ကိုပြပါ Show me everything. ကျွန်တော်ရေပုံးကိုရေဖြည့်ခဲ့တယ် I filled the bucket with water. ကျွန်တော်ရေပုံးကိုရေဖြည့်ခဲ့တယ် I filled the bucket with water. ကျွန်တော်အလုပ်လုပ်ရတာမုန်းတယ် I hate working. ကျွန်တော်အလုပ်လုပ်ရတာမုန်းတယ် I hate working. မင်းကအိမ်မှာဘယ်တော့မှမရှိဘူး You're never at home. မင်းကအိမ်မှာဘယ်တော့မှမရှိဘူး You're never at home. မင်းကကျွန်တော်တငယ်ချင်းလေ You are my friend. မင်းကကျွန်တော်တငယ်ချင်းလေ You are my friend. ကျွန်တော်နှာခေါင်းသွေးထွက်နေတယ် My nose is bleeding. ကျွန်တော်နှာခေါင်းသွေးထွက်နေတယ် My nose is bleeding. ကျွန်တော်ခွင့်အားမရှိသလိုခံစားရတယ် I feel powerless. ကျွန်တော်ခွင့်အားမရှိသလိုခံစားရတယ် I feel powerless. ဘဝဆိုတာမလွယ်ကူဘူး Life isn't easy. ဘဝဆိုတာမလွယ်ကူဘူး Life isn't easy. မင်းအခန်းသချင်းရလုပ်ခဲ့လား Did you clean your room? မင်းအခန်းသချင်းရလုပ်ခဲ့လား Did you clean your room? အဲ့ဒီခွေးကိုမလွှဲလိုက်နဲ့ Don't release that dog. အဲ့ဒီခွေးကိုမလွှဲလိုက်နဲ့ Don't release that dog. အဲ့ဒီမှာဘသူရက်နေတာလဲ Who is standing there? အဲ့ဒီမှာဘသူရက်နေတာလဲ Who is standing there? အဲ့ဒါမဖြစ်နိုင်ဘူး That's not possible. အဲ့ဒါမဖြစ်နိုင်ဘူး That's not possible. စကားမပြောနဲ့ Don't talk. စကားမပြောနဲ့ Don't talk. ထိုင်ပါအောင်ခင်ဗျာ Have a seat. ထိုင်ပါအောင်ခင်ဗျာ Have a seat. ကျွန်တော်ပြန်ပေးပါ Give me back my bag. ကျွန်တော်ပြန်ပေးပါ Give me back my bag. ထပ်ပြီးအငြင်းမပေါ်ကြစို့ Let's not argue anymore. ထပ်ပြီးအငြင်းမပေါ်ကြစို့ Let's not argue anymore. သူတို့လက်ဆေးနေကြတယ် They're washing their hands. သူတို့လက်ဆေးနေကြတယ်
They're washing their hands. စတင်ဖို့အချိန်ရောက်ပြီ It's about time to start. စတင်ဖို့အချိန်ရောက်ပြီ It's about time to start. ကျွန်တော်သူ့ကိုကူညီမယ်လို့ပြောခဲ့တယ် I said that I would help him. ကျွန်တော်သူ့ကိုကူညီမယ်လို့ပြောခဲ့တယ် I said that I would help him. ရှင်းနေတယ်ဘယ်လိုလဲ How are things coming along? ရှင်းနေတယ်ဘယ်လိုလဲ How are things coming along? ကျွန်တော်တချင်းနားထောင်ရတာကိုကြိုက်တယ် I like listening to music. ကျွန်တော်တချင်းနားထောင်ရတာကိုကြိုက်တယ် I like listening to music. ကျွန်တော်အသက်ရှူရတာမကောင်းဘူး I have bad breath. ကျွန်တော်အသက်ရှူရတာမကောင်းဘူး I have bad breath. ငှက်ကသေးပြီ The bird is dead. ငှက်ကသေးပြီ The bird is dead. ကျွန်တော်တို့အားလုံးနှုတ်ဆက်နေခဲ့ကြတယ် All of us were silent. ကျွန်တော်တို့အားလုံးနှုတ်ဆက်နေခဲ့ကြတယ် All of us were silent. အဲ့ဒီကလေးဘာလို့ငိုနေတာလဲ Why is that baby crying? အဲ့ဒီကလေးဘာလို့ငိုနေတာလဲ Why is that baby crying? ကျွန်တော်တို့မင်းအကြံဉာဏ်ကိုလိုချင်တယ် We want your advice. ကျွန်တော်တို့မင်းအကြံဉာဏ်ကိုလိုချင်တယ် We want your advice. မင်းနောက်နေတာဖြစ်ရမယ် You've got to be kidding. မင်းနောက်နေတာဖြစ်ရမယ် You've got to be kidding. ကျွန်တော်မင်းကိုချိုးဝဲချက်တစ်ခုပြောခွင့်ပြုပါ Let me tell you a secret. ကျွန်တော်မင်းကိုချိုးဝဲချက်တစ်ခုပြောခွင့်ပြုပါ Let me tell you a secret. မင်းဘာလို့အဲ့လိုထင်တာလဲ Why do you think that? မင်းဘာလို့အဲ့လိုထင်တာလဲ Why do you think that? သူမြန်မြန်ဆန်ဆန်ဆုံးဖြတ်လိုက်တယ် He made up his mind quickly. သူမြန်မြန်ဆန်ဆန်ဆုံးဖြတ်လိုက်တယ် He made up his mind quickly. ငါမင်းနဲ့အရန်တွေးရှင်တယ် I'm dying to see you. ငါမင်းနဲ့အရန်တွေးရှင်တယ် I'm dying to see you. မင်းအဲ့ဒါကိုကြိုက်မှာပါကျွန်တော်ကိုယုံနော် You'll like it, believe me. မင်းအဲ့ဒါကိုကြိုက်မှာပါကျွန်တော်ကိုယုံနော် You'll like it, believe me. သူမဆွေးဆောင်မှုရှိတယ်လို့မင်းထင်လား Do you think she's attractive? သူ
သူမဆွဲဆောင်မှုရှိတယ်လို့မင်းထင်လား Do you think she's attractive? အရန်ပျော်စရာကောင်းတဲ့ပါတီပွဲပဲ What a wonderful party. အရန်ပျော်စရာကောင်းတဲ့ပါတီပွဲပဲ What a wonderful party. မင်းရဲ့ဝမ်းနည်းစရာတွေကိုမေးလိုက်ပါ Forget your sorrows. မင်းရဲ့ဝမ်းနည်းစရာတွေကိုမေးလိုက်ပါ Forget your sorrows. သူမသပင်ရှည်တယ် She has long hair. သူမသပင်ရှည်တယ် She has long hair. တစုံတစ်ယောက်ကပတင်းပေါက်ကိုရှိုးဖျက်လိုက်တယ် Someone broke the window. တစုံတစ်ယောက်ကပတင်းပေါက်ကိုရှိုးဖျက်လိုက်တယ် Someone broke the window. ကျွန်တော်နောက်ထပ်အလုပ်တစ်ခုတွေ့ထားတယ် I found another job. ကျွန်တော်နောက်ထပ်အလုပ်တစ်ခုတွေ့ထားတယ် I found another job. ငါကိုယ်တိုင်ခရီးသွားခဲ့တယ် I traveled by myself. ငါကိုယ်တိုင်ခရီးသွားခဲ့တယ် I traveled by myself. ကျွန်တော်ညနေစာမစားချင်ဘူး I don't want dinner. ကျွန်တော်ညနေစာမစားချင်ဘူး I don't want dinner. မင်းလိုချင်တာကိုရွေးပါ Choose whichever you want. မင်းလိုချင်တာကိုရွေးပါ Choose whichever you want. အဲ့ဒါသူမရေးသားခဲ့တာအကုန်လုံးပဲ That's all she wrote. အဲ့ဒါသူမရေးသားခဲ့တာအကုန်လုံးပဲ That's all she wrote. မင်းရထားကစောတယ် The train is early. မင်းရထားကစောတယ် The train is early. သူဆရာဝန်တယောက်အဖြစ်ဟန်ဆောင်ခဲ့တယ် He pretended to be a doctor. သူဆရာဝန်တယောက်အဖြစ်ဟန်ဆောင်ခဲ့တယ် He pretended to be a doctor. ကျွန်တော်တို့အဲ့ဒါအောင်မြင်ဖို့ကျွန်တော်မျှော်လင့်တယ် I hope we achieve that. ကျွန်တော်တို့အဲ့ဒါအောင်မြင်ဖို့ကျွန်တော်မျှော်လင့်တယ် I hope we achieve that. လာပေးလို့ကျေးဇူးတင်ပါတယ် Thank you for coming. လာပေးလို့ကျေးဇူးတင်ပါတယ် Thank you for coming. အဲ့ဒါကောင်းတော့ပဲ It's still in good condition. အဲ့ဒါကောင်းတော့ပဲ It's still in good condition. ကျွန်တော်ဒီကားကိုအရန်ကြိုက်တယ် I really like this car. ကျွန်တော်ဒီကားကိုအရန်ကြိုက်တယ် I really like this car. ကျွန်တော်အတိအကျတော့မသိဘူး I don't know for certain.
ကျွန်တော်အတိအကျတော့မသိဘူး I don't know for certain. ကျွန်တော်ဒုက္ခရောက်နေတယ် I am in trouble. ကျွန်တော်ဒုက္ခရောက်နေတယ် I am in trouble. ကျွန်တော်ဖြေကြားဖို့ကိုငြင်းဆိုခဲ့တယ် I refuse to answer. ကျွန်တော်ဖြေကြားဖို့ကိုငြင်းဆိုခဲ့တယ် I refuse to answer. သူမစာအုပ်တစ်အုပ်ပျောက်သွားတယ် She lost a book. သူမစာအုပ်တစ်အုပ်ပျောက်သွားတယ် She lost a book. ဒါအရင်ကြည့်တယ် It's too large. ဒါအရင်ကြည့်တယ် It's too large. ကျွန်တော်ပျော်ရွှင်တယ် I feel happy. ကျွန်တော်ပျော်ရွှင်တယ် I feel happy. ဒီစပွဲခုံကိုအဝဲကိုယူသွားပါ Take this table away. ဒီစပွဲခုံကိုအဝဲကိုယူသွားပါ Take this table away. ကျွန်တော်နောက်ဆုံးတော့ဆေးလေးဖျက်လိုက်တယ် I finally gave up smoking. ကျွန်တော်နောက်ဆုံးတော့ဆေးလေးဖျက်လိုက်တယ် I finally gave up smoking. ကျွန်တော်ခေါင်းဝအပုပ်တစ်လုံးလိုအပ်တယ် I need an extra pillow. ကျွန်တော်ခေါင်းဝအပုပ်တစ်လုံးလိုအပ်တယ် I need an extra pillow. မင်းအဲ့ဒါပြီးပြီလား Have you finished it? မင်းအဲ့ဒါပြီးပြီလား Have you finished it? အဲ့ဒါမှန်ကောင်းမှန်နိုင်ပါတယ် Maybe it's true. အဲ့ဒါမှန်ကောင်းမှန်နိုင်ပါတယ် Maybe it's true. သူကသာတူတည်းသွားသူပါ He was the only man. သူကသာတူတည်းသွားသူပါ He was the only man. ဘယ်တော့မှလည်းမပြောဘူး Never tell a lie. ဘယ်တော့မှလည်းမပြောဘူး Never tell a lie.